မန်ချက်ယူနိုက်တက်ကပရိသတ်တွေကိုနှစ်တကူကာလမှာပျော်ပျော်ရွှင်ရွှင်ဖြတ်တန်းစေခြင်းတဲ့ပုံမပေါက်ပါဘူး။ယူနိုက်တက်အနေနဲ့ဒီနေ့မနေ့ကစားခဲ့တဲ့ဝူဘာဟန်တန်အသင်းနဲ့အိမ်ကွင်းပွဲစဉ်မှာခံစစ်ပိုင်းအမှားတွေအဆုံးသတ်ညံပြင်းမှုတွေနီးပြွာပိုင်းအားနည်းချက်တွေနဲ့အတူအမှတ်ခွဲပေးလိုက်ပြီးတော့ပရိုက်တာစိတ်သက်ပိုင်ရှင်လှုပ်သွားခဲ့တာဖြစ်ပါတယ်။တပွဲလုံးတိုင်းတာပြောမယ်ဆိုယူနိုက်တက်မှာအားနည်းချက်တွေအများကြီးရှိပါတယ်။လူမစုံလို့ဟိုလူမပါလို့ဒီလူမပါလို့ဆိုပြီးအကြောင်းပြလို့ရပါမယ်လေ။တစ်ဖက်ကကြည့်မယ်ဆိုရင်ဝူဘာဟန်တန်အသင်းဟာလည်းဒီဟာဒီမှာနိုင်ဝဲတစ်ပွဲမှမရသေးတဲ့အမှတ်ပေးစရာရဲ့အောင်ဆုံးမှာကျန်တဲ့နေတဲ့အသင်းမှာဒီလိုအသင်းမျိုးကို United အသင်းအနေနဲ့အိမ်ကွင်းမှာအခန့်ကစားခဲ့ရတော့မှမနိုင်ဘူးဆိုတာကတော်တော်လေးကိုရုပ်ပေါက်ပါတယ်။ Prime United ကစားပုံကမစိုးလှဘူးဆိုတဲ့အနေအထားတွေကိုမြင်တွေ့ခဲ့ရပြီးတော့တကယ်လို့ရှက်ကိုသာအဆုံးသက်တည်ကြခဲ့မယ်ဆိုရင်ကျွန်တော်တို့ Prime မှာနေ3-9ပြက်လောက်ဖြစ်သွားနိုင်တဲ့အနေအထားမျိုးတွေပါ။အဝါဒန်အသင်းက United စီကနေအမှတ်ရအောင်ခွဲယူဖို့လာရဲဆိုတဲ့ရွေးချက်အတိုင်းသူတို့အနေနဲ့လိုအပ်နေတဲ့ခြေပါကိုရရှိသွားခဲ့ရတဲ့ဒီပိုင်းနဲ့ United အသင်းကိုခန်းစစ်ပိတ်ပြီးတော့တမန်တိုက်စစ်တွေနဲ့ကောင်းကောင်းဒုက္ခပေးနိုင်ခဲ့တာပါ။အမေရိကန်နဲ့ပြီးခဲ့တဲ့နယူကာဆယ်နယ်ပွဲမှာနောက်တန်း၄ယောက်ကစားပွဲနဲ့ပွဲထွက်လာခဲ့ပြီးတော့ဒီနေ့ပွဲစဉ်မှာလည်းနောက်တန်း၄ယောက်နောက်တန်း၄ယောက်နေအောင်လည်းပြီးခဲ့တဲ့ပွဲတုန်းကစားသမားတွေပဲပွဲထွက်လာခဲ့ပေမဲ့ဒီပွဲမှာတော့အလုံးမဖြစ်ခဲ့ဘူးလို့ပြောရမှာပါ။ခါလီကြလို့ရှိရင်နီးပြားကမှန်ကန်တဲ့နီးပြားကိုချမှတ်ပေမဲ့လည်းကစားသမားတွေအသုံးမကျတာရှိသလိုနီးပြားရဲ့နီးစနစ်အမားတွေအကြောင်းကစားသမားတွေပုံမှန်ခြေစွမ်းရောက်သွားမှုလည်းရှိပါတယ်။ဒီနေ့ပွဲစဉ်မှာ United ကအဲ့နှစ်ချက်လုံးဖြစ်သွားပါပါ။ Prime မှာအမေရိကန်အနေနဲ့အကောင်းဆုံးကစားကွက်ကိုထုတ်သုံးတယ်အသင်းတော်လုံးကစားကွက်ကိုထုတ်သုံးတယ်ဒါပေမဲ့အဆုံးသတ်ညံပြင်းမှုတွေနဲ့အတူ United တို့ပွဲကိုအပြတ်မဖြတ်နိုင်ဘူးဒုတိယပိုင်းမှာတော့အမေရိကန်ကနေစနစ်အမားတွေလုပ်ခဲ့တယ်အဲ့ချိန်မှာကစားသမားတွေကတိုင်ပင်အောင်ပြီးတော့ဝူဘာဒန်အသင်းကိုအနိုင်ကိုမသွင်းနိုင်ဘူးဒီလိုနဲ့ပဲ United အသင်းဟာနှစ်တကူကာလာကြီးကိုတေပွဲကြီးနဲ့ဖြတ်တန်းခဲ့ရတာပါUnited ဒီနေ့ပွဲမှာ4-3နဲ့ကစားပွဲနဲ့ပွဲထွက်လာခဲ့တယ်တိုက်စစ်မှာရှက်ကိုထောင်ထားပြီးတော့ဇက်စီကွန်ညာဒိုဂိုတို့တွေ့ပေးထားတယ်ကွင်းလယ်မှာတော့ဥကာတေးနဲ့ကတ်စမီလိုတို့ပွဲထွက်လာခဲ့ပြီးနောက်တန်းမှာဒါလော့ဟေဗန်နဲ့မာတီနဲ့ရှော့တို့ခင်းကျင်းသွားခဲ့တယ်ဝူဘာဒန်အသင်းကတော့3-5နှစ်ကစားပွဲမှာသူတို့ရဲ့အကောင်းဆုံးလူစင်းနဲ့ပဲ United ကိုရင်ဆိုင်လာခဲ့တာပါUnited အနေနဲ့ပွဲစားတွေကတောက်လျှောက်ဖိအားပေးကစားထားနိုင်ခဲ့တယ်။ပွဲချိန်15မိနစ်မှာဆိုရင်ရှက်ကိုရဲ့ကန်ချက်ကတော်တော်လေးကောင်းခဲ့ပြီးတော့တိုင်ဘေးကနေကတ်ထွက်သွားခဲ့တာပါ။ပွဲချိန်28မိနစ်မှာတော့ United တို့ဥဆောင်ကိုစတင်ရရှိသွားခဲ့ပြီးတော့ Heaven ဆွဲပြလာတဲ့ဘောလုံးကဒီ Wolverhampton နောက်ခံလူနဲ့ထိပြီးတော့ဇက်စီရောက်သွားတယ်။ဇက်စီကနေအပိုင်ကန်သွင်းခဲ့ရမှာဒီဝူနောက်တန်းကကစားသမားတယောက်နဲ့ထိပြီးတော့လမ်းကြောင်းပြောင်းပြီးတော့ဂိုးဝင်သွားခဲ့တာပါ။ဥဆောင်ကိုရပြီးတော့မှ United ကစားနေကြပြီးတော့ဝူဘက်ကဖိအားပေးမှုတချို့ပြန်လည်ပြုလုပ်နိုင်ခဲ့တယ်။ပွဲချိန်38မိနစ်မှာဆိုရင်ဒိုဂူရဲ့ကန်ချက်တော်တော်လေးကောင်းခဲ့ပြီးတော့နောက်တန်းနဲ့ထိသွားခဲ့တာကြောင့်ထောက်ကံပေါ်နဲ့ကျင်းနေခဲ့ရတာပါအဲ့ထောက်ကံပေါ်ကန်ချက်ကနေပြီးတော့ရှက်ကိုအနီးကပ်ခေါင်းတိုက်ခွင့်ရခဲ့ပေမဲ့တိုင်ထီသွားခဲ့တာလည်းနှမျောစရာပါပွဲချိန်40မိနစ်မှာဝူဘက်ကခြေပါကိုရနိုင်လောက်တဲ့ဒီအနီးကပ်ကန်သွင်းချက်ကိုလက်စမန်ကကာကွယ်သွားနိုင်ခဲ့တယ်ဒါပေမဲ့ထုံးစံအတိုင်း United ရဲ့အမြင့်ပေါ်အားနည်းချက်ကနေပြီးဘရာဝိုင်းပြီးကန်ဒီမှာခရစ်စီကခေါင်းတိုက်ပြီးတော့ခြေပါကိုပြန်လည်သွင်းသွားခဲ့ပါတယ်ဒုတိယပိုင်းမှာတော့ United ဘက်ကဖိအားပေးမှုတချို့ပြန်လည်ပြုလုပ်လာနိုင်ခဲ့တယ်။ပွဲချိန်53မိနစ်မှာ Casemiro မှတင်ပြလိုက်တဲ့ဘောလုံးကိုရှက်ကိုကခေါင်းတိုက်ခွင့်ရခဲ့ပေမဲ့ဂိုးသမားတစ်ကိုတိုက်မိသလိုဖြစ်သွားတယ်။ပွဲချိန်56မိနစ်မှာဝူရဲ့နောက်တန်းလူပေးမှားရကနေ OG ဖြစ်ဖို့နီးစပ်ခဲ့ပေမဲ့ဝူဂိုးသမားကအချိန်မီပို့ထုတ်ကာကွယ်သွားနိုင်ခဲ့တယ်။ပွဲချိန်မိနစ်90နောက်ပိုင်းမှာတော့ဝူဘက်ကတော်တော်လေးကိုဖိအားပေးထားနိုင်ခဲ့ပြီးတော့ Lesman လက်စွမ်းပြကာကွယ်နိုင်ခဲ့လို့သာ United တို့တက်တာရခဲ့တာပါ။တမန်ပွဲစားချိန်ပြီးဆုံးလို့နာကျင်ချင်းမို့10မိနစ်ဝန်းကျင်မှာတော့ဒိုဂူက United အတွက်နောက်ကျချေပါကိုသွင်းယူပေးခဲ့ပေမဲ့ဖြစ်ချင်တော့လူကြုံနေခဲ့တာအကြောင်း United တို့တေး10မိနစ်ကျင်းနေသွားခဲ့တာပါ။ဒီခြေစွမ်းတိုင်းသာဆိုရင် United အနေနဲ့ဒီလာမဲ့ဘန်လီဒါလီတို့နဲ့ရင်ဆိုင်ရမယ့်ဝင်းဝင်းပွဲစဉ်တွေမှာခက်ခဲခဲရင်ဆိုင်သွားပွဲရှိနေပါတယ်။ United အနေနဲ့နှစ်ခုကာလာကိုမရှုံးမဲ့ဖြတ်တန်းခဲ့ရတော့တော်သေးတယ်လို့ပြောရပါမယ်။နှစ်တစ်မှာလည်းဒီလိုပုံစံကြီးပဲဖြစ်နေမယ်ဆိုရင်လာမဲ့ရာသီမှာချန်ပီယံလိဝင်ဝင်ရပါမလားဆိုတာစိုးရိမ်စရာကောင်းတဲ့အခြေအနေတစ်ခုဖြစ်လာနိုင်ကြပြီ။ပြည်သက်တွေကဘယ်လိုဖြစ်မိလဲဒီနေ့ပွဲမှာကစားသွားတဲ့ United နဲ့ခြေစွမ်းနဲ့ပတ်သက်ပြီးတော့ဗာများပြောချင်ပါလဲ။အောက်ကကွန်မန့်မှာဆွေးနွေးပြသွားလို့ရပါတယ်။